ဒီအကြမ်းဖက်စစ်တပ်ကတရုတ်ဆန့်ကျင်ရေးလုပ်နေတာအခုမှမဟုတ်ပါဘူး။ပြောမယ်ဆိုရင်တော့နှစ်ပေါင်းများစွာကြာနေပါပြီ။ဒီတရုတ်နဲ့ဒီအိန္ဒိယနယ်ပယ်တွေကိုဒီလူမျိုးကြားဆိုတဲ့ကောင်းတဲ့နဲ့ခွဲခြားဆက်ဆံမှုတွေကိုဒါတမင်မူဝါဒရှိရှိနဲ့ဆောင်ရွက်နေတာဖြစ်ပါတယ်။ဒီနိုင်ငံတကာမှာအခုလိုအပယ်ခံဖြစ်မှသာဒါတရုတ်နိုင်ငံကိုပေါင်းသိမ်းနေတာဖြစ်ပါတယ်။အခုလက်သူဖန်တီးတဲ့ပြဿနာတွေကိုဒါအိန္ဒိယနိုင်ငံတွေကိုလွှဲချနေတယ်လို့ပဲမြင်ပါတယ်။အဲကျွန်တော်တို့ရဲ့ base ရေညီနောက်၃ဘွဲ့ရဲ့စစ်စင်ရေးတွေကိုဒါအဲ့စစ်စင်ရေးတွေကသူတို့ရဲ့အမျိုးသားရေးညီမှန်းချက်တွေနဲ့ဒီမျိုးတော်လည်းမှာတစ်စိတ်တစ်ပိုင်းပါဝင်ဆင်နွှဲနေတာဖြစ်ပါတယ်။ဘယ်နိုင်ငံကမှပျောက်ပြေလို့ဘယ်နိုင်ငံကမှအကူအညီလို့တိုက်ပွဲဝင်နေကြတာမဟုတ်ပါဘူး။တရုတ်နိုင်ငံအနေနဲ့လည်းဒါစစ်ကောင်စီရဲ့အတွေ့အကြုံကိုဒါအခုသိပြီးပြီဖြစ်တဲ့အတွက်ကြောင့်မျိုးတော်လည်းအင်အားစုတွေနဲ့ချစ်တွေ့ဆက်ဆံပူးပေါင်းဆောင်ရွက်မှုတွေပြုလုပ်ဖို့အချိန်နဲ့ပါပြီ။ဒီမြန်မာပြည်ကပြဿနာဆိုတာဒါပြည်ရင်းရေးတက်တယ်မဟုတ်တော့ပါဘူး။အဲဒီတိုင်းဒီတိုင်းတင်ရရင်းနဲ့လုံခြုံရေးကိုထိခိုက်နေပြီဆိုတော့ဟာအခုဖြစ်ပေါ်နေတဲ့ပြဿနာတွေကဒါတက်တည်ပြနေပါတယ်။ဒီပြဿနာတွေရဲ့အဓိကတရားခံကတော့စစ်ကောင်စီပါပဲ။စစ်ကောင်စီရဲ့ဒီအာဏာသိမ်းဖို့စ조사မှုကိုအဆုံးမတက်နိုင်တဲ့တိုင်းပြည်ရဲ့ဒီအရေးအမြစ်ပြဿနာတွေကိုမဖြေရှင်းနိုင်တဲ့ကတော့ဒီနေဆက်ဒေတာလုံခြုံမှုတင်ရင်းအေးချမ်းမှုတို့ဖွံ့ဖြိုးတိုးတက်မှုတို့ဘာမှအရမမဟုတ်ပါဘူး။ဒီ online မှာလိမ်လည်မှုတွေအပါအဝင်နေဆက်ဖြတ်ကျော်ရာသွေးမှုတွေနောက်ဒီနေဆက်ဖြတ်ကျော်တရားမဝင်အကုန်ကူးမှုတွေပေါ့လေဒါတွေကဆက်ပြီးတော့ဖြစ်နေမှာဖြစ်ပါတယ်ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရနဲ့ဒီကျွန်တော်တို့ရဲ့မောင်မြင့်များအနေနဲ့ကဒီပြဿနာတွေကိုဒါအတူတကွဖြေရှင်းဖို့အများအားဖြင့်ရှိပါတယ်ဆိုတော့ပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်